Okay, ဒီခါမှာတော့ကျွန်တော်တို့ကအဲကွန်ပျူတာမှာအင်တာနက်အသုံးပြုလို့ရအောင် Wi-Fi ချိတ်မယ်။ဒီခါအသုံးပြုမဲ့နည်းလမ်းကကျွန်တော်တို့အသုံးပြုနေကြဖုန်းကနေ hotspot လွှင့်မယ်။ကွန်ပျူတာကနေ Wi-Fi ဖမ်းပြီးမှဖုန်းရဲ့အင်တာနက်ကိုကွန်ပျူတာမှာမျှတုံးမှာဖြစ်တယ်။အဲလိုရမှာဖုန်းရဲ့ကွန်ပျူတာရဲ့ဖုန်းကနေကျွန်တော်အင်တာနက်ဖွင့်မယ်။ပြီးရင် hotspot လွှင့်မယ်။အဲ့ဒါ Wi-Fi ကွန်ပျူတာကနေ Wi-Fi ဖမ်းမှာဖြစ်တယ်။အဲလိုနေရာဖြစ်လို့မှအဲ့ဒါကျွန်တော်မှဖုန်းလိုအပ်မယ်။ဖုန်းလိုက်မှာဖြစ်တဲ့အတွက်ကျွန်တော်မှလောလောဆယ်ဖုန်းပေါ့နော်โอเคဖုန်းဖွင့်လိုက်မယ် hotspot လွှင့်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဖုန်းဆက်တင်ရနေတွားလုပ်လိုက်တာလည်းလွယ်ပါတယ်ကျွန်တော်လက်ရှိတုံးနေတာမီဖုန်းပေါ့โอเคမီဖုန်းဆိုရင်မီဖုန်းဆက်တင်နေမယ်ကျွန်တော်က line လွှင့်မှာ hotspot လွှင့်မှာဖြစ်တဲ့အတွက် portable hotspot ဆိုတာရှိတယ်အဲ့တော့တစ်ချက်နေမယ်နေပြီးတော့ရကျွန်တော်တို့ကဒီမှာ portable hotspot on ပေးလိုက်portable hotspot ဝင်ပေးလိုက်အဲ့ဒါဘာလုပ်လိုက်တာလဲဆိုရင် wifi လွှင့်လိုက်တာ wifi လွှင့်တဲ့အခါမှာ password ခက်တာတွေဖြစ်နိုင်တယ်အဲ့တော့ password ဘာလဲသိချင်တဲ့အတွက်ဒီမှာ set up portable hotspot ပေါ့နော်အဲ့ကောင်လေးတစ်ချက်နှိပ်လိုက်အဲ့ဒါ password တစ်ချက်ကြည့်တော့ password 123456678ပေါ့ okay အဆင်ပြေတယ်အဆင်ပြေတော့ဖုန်းကနေ hotspot လွှင့်တာပြီးသွားပြီနော်ဖုန်းကနေ hotspot လွှင့်တာပြီးသွားပြီကျွန်တော်ကွန်ပျူတာကနေတွားရှာဖို့လိုတော့တယ်အဲ့ဒါကျွန်တော်ကွန်ပျူတာဘိုင်းကိုတွားပြီကွန်ပျူတာမှာကွန်ပျူတာမှာကျွန်တော် okay ကွန်ပျူတာကျွန်တော် task bar ကိုတွားမယ် task bar မှာ task bar မှာ wifi icon လေးတွေ့လား okay နော် okay တွေ့ပြီအဲ့မှာ wifi ထဲမှာ Redmi Note 9 4G နော် Redmi Note 9 4G Redmi Note 9 4G ဆိုတာကျွန်တော်ဒီဖုန်းကနေ hotspot လွှင့်လိုက်တာနော်ဖုန်းနဲ့ hotspot လွှင့်တဲ့အခါကျတော့နာမည်က Redmi Note 9 4G နဲ့လွှင့်ထားတာအဲ့ဒါကြောင့်ဒီမှာ Redmi Note 9 4G တွေ့တယ်အဲ့ Redmi Note 9 4G ကိုတစ်ချက်ကလစ်မယ်ကလစ်ပြီးတော့ရင်ကျွန်တော် connect ကိုနှိပ်မယ် connect ကိုနှိပ်တဲ့အခါ password ထည့်ဖို့လိုအပ်တယ် password က 123456678ပေါ့နော်ဒါကစမ်းတက်တာဖြစ်တဲ့အတွက်လွယ်လွယ်လေးပဲပေးတာတကယ်တမ်းကျရင်လွယ်လွယ်လေးမပေးဘူးပေါ့နော်အဲ့ဒါပြီး okay ပေါ့အဲ့ဒါပြီးတော့ရင်တော့ကျွန်တော်တို့connector ဖြစ်သွားမယ် connector ဖြစ်သွားရင်ဒီလိုမျိုး box လေးပေါ်လာတတ်တယ်ပေါ့နော်ဒီမျိုး window ပေါ်လာပြီဆိုရင်ကျွန်တော်ဘာလုပ်လို့လဲကျွန်တော်က public internet ပဲယူလိုက်မယ်နော် public internet နှိပ်ပြီးသွားရင်ကျွန်တော်တို့ okay close ကိုနှိပ်လိုက်အဲ့ဒါပြီးတော့ကျွန်တော်wifi တော့ချိတ်ပြီးသွားရင်ဒါမဲ့ internet မရသေးဘူး no internet ဖြစ်နေတယ် internet ရဖို့ဆိုရင်ကျွန်တော်တို့ဖုန်းကနေဘာလုပ်ရမလဲဆိုရင်ဒီဖုန်းကနေ mobile internet ဖွင့်ရမယ် mobile internet ပေါ့နော်ကျွန်တော် myday internet ဆိုပါစို့ myday internet ဖွင့်လိုက်ပြီဖုန်းကနေအင်တာနက်လည်းဖွင့်တယ် hotspot လည်းလွှင့်တယ်အဲဆိုရင်ဖုန်းအပိုင်းကပြီးသွားပြီအဲ့တော့ကွန်ပျူတာမှာတစ်ချက်တွားရှိုးမယ်ကွန်ပျူတာတစ်ချက်တွားရှိုးတဲ့အခါအရင်လို no internet ပြသည်လားမပြတော့ဒီမှာတစ်ချက်ကြည့်လား internet access ဆိုရင်လုံးဝပြောင်းသွားပြီနော်အဲဆိုကျွန်တော်ကွန်ပျူတာမှာ internet တုံးလို့ရသွားပြီဒီမှာ connected လည်းဖြစ်တယ် connected လည်းဖြစ်တယ်ဒီမှာကျွန်တော်တို့internet access လည်းပေါ်နေတယ် okay ဒါဆိုရင် internet တုံးလို့ရတယ် internet တုံးလို့ရမရဘူး firefox နဲ့စမ်းတက်လို့ရတယ် browser နဲ့ firefox ကိုဖွင့်မယ်firefox ဖွင့်ပြီးတော့ရင်ကျွန်တော် youtube တစ်ချက်သွားမယ်အဲ့မှာ youtube မှာဗီဒီယိုတွေပေါ်လာတယ်ဆိုရင်တော့အောင်မြင်ပြီ youtube မှာဗီဒီယိုအပေါ်လာအောင်မြင်ပြီအဲ့ဆိုဗီဒီယိုတွေပေါ်တယ်ဆိုတော့လုံးဝအောင်မြင်သွားပြီ okay ကျေးဇူးတင်ပါတယ် Citizen ID ယူနေရပါကျွန်တော်ဒီဖုန်းက hotspot ကိုဖုန်းကနေ internet ဖွင့်မယ်ပြီးရင်ဖုန်းကနေ hotspot လွှင့်မယ်အဲ့ဒါကို computer ကနေ wifi ဖမ်းမယ်အင်တာနက်ကိုမျှတုံးတာဖြစ်ပါတယ်ဒီလိုတင်ကားစားတက်ပါပဲကျေးဇူးတင်ပါတယ်